မင်္ဂလာပါအခုကျွန်တော်ဒီမှာဘွန်းဆက်ကလေးတွေရောက်တယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်ပြပေးမယ်ဒါကျွန်တော်တို့ Telegram နော်ဆက်ကလေးပေါ့ box လေးနဲ့လာမိုက်တယ်ဒီထားအဲ့ဒါလေးကိုကျွန်တော်ဖွင့်ကြည့်ပြဖွင့်ပြီးတော့တစ်ခုချင်းပြပေးမယ်နော်မြင်ရလားမသိဘူးအထက်ကပုံစံပေါ့အကုန်ပါတယ်ပေါ့နော်ဒီမှာ accessory အကုန်ဘွန်းပါတယ်ဒီမှာဆိုလို့ရှိရင်ပြကွက်ပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်ဝီးထဲတဲ့ဘူးလေးပါတယ်ဒီမှာဆိုလို့ရှိရင်နှစ်မျိုးတောက်လို့ရတယ်ပေါ့နော်ဒါလေးပြီးရင်ဒီမှာ tray ပါတယ်ပြီးတော့ဒီမှာဘွန်းဆေးတဲ့အတန်လေးတွေလည်းပါတယ်ဒါလေးကကြတော့ဒါဟိုအစီတွေပါတယ်တော့ဒါဘွန်းဆေးတဲ့ဟာလေးပေါ့ဆိုလို့ရှိရင်ကျွန်တော်တစ်ခုချင်းထုတ်ပြအောင်နော်အရင်ဆုံးကျွန်တော်ဘွန်းလေးကိုထုတ်ပြမယ်ဟိုညရလာတယ်မိုက်စိုက်ကြတော့တော့ရှိတယ်နောက်တစ်ခုတော့ဒါပြကွက်လေးမိုက်တယ်ဟောစတစ်ကာလေးနဲ့ကောင်းတယ်နော်ဒါလေးကတော့တော်တော်ကြိုက်တယ်ကျွန်တော်ကတော့ပလင်းလေးပါထပ်ဝဲစရာမလိုဘူးလုံးဝဒီစေးကိုတောင်းမဲ့3G ကနေ 5G လောက်ထိတော့ထည့်လို့ရမှာနော်ဟုတ်တယ်မစိုးဘူးမိုက်တယ်ဟုတ်ဒါလေးက tree တက်တော့ကတ်ထားဒီမှာခေါင်းက2မျိုးပါပါမယ်ညလာပါပြီနော်2မျိုးပါမယ်ပြီးတော့အော်ဒီမှာ grinder လည်းပါတယ်ရေမီးအစုံနဲ့ဒီထိခုံလို့ရတယ်နော် grinder တော့4 layer ပါတယ်တစ် layerနှစ် layer 3 layer အထဲမှာစုံးလေးတော့ပါသေးတယ် grinder ဘုံနဲ့ထည့်မယ်ဟာဒါလေးကဘာညာခီးသွားရင်ဘာညာတိတ်သွားလို့ရတယ်ထားကြနော်ဒါလေးပါမယ်ဘုံစေးတဲ့ဟာလေးပေါ့ဘာညာโอเค